ငါကမင်းရေးထားတဲ့စာတွေအကုန်လုံးကိုဖျက်ပေးနိုင်တယ်ဒါပေမဲ့မင်းနဲ့သူမကြားကတန်ရောစင်ကိုတော့ငါမဖျက်ပေးနိုင်ဘူးငါကအချိန်တွေကိုစက္ကန့်မလွယ်တိတိကျကျပြပေးနိုင်ပါတယ်ဒါပေမဲ့သူနဲ့တူကုံဆုံးခဲ့တဲ့မင်းရဲ့ပျော်ရွှင်စရာအချိန်တွေကိုတော့နောက်ပြန်လှည့်ပေးလို့မရဘူးငါကမင်းကိုမိုးရေမဆိုအောင်အကောင်းဆုံးကာကွယ်ပေးနိုင်ပါတယ်ဒါပေမဲ့ရင်ခွဲနာကြပြီးမင်းကြနေတဲ့မျက်ရည်တွေကိုတော့ငါမကာကွယ်ပေးနိုင်ဘူးငါကသူအကြိုက်ဆုံးသချင်းတွေကိုမင်းကြအောင်ဖွင့်ပြပေးနိုင်ပါတယ်ဒါပေမဲ့မင်းအရန်လွှမ်းနေတဲ့သူ့ရဲ့အတန်လေးကိုတော့ပြန်ခေါ်မလာပေးနိုင်ဘူးငါစာမျက်နှာတွေပေါ်မှာမင်းတို့ရဲ့အမှတ်တရတွေကိုအဆအဆုံးတင်စီပေးထားနိုင်ပါတယ်ဒါပေမဲ့မင်းလူချင်းတဲ့ပျော်ရွှင်စရာဇာတ်သိမ်းကိုတော့ငါရေးမပေးနိုင်ဘူးငါကမင်းဖုန်းဘက်ထရီကို19ရာခိုင်နှုန်းပြည့်အောင်သွင်းပေးနိုင်ပါတယ်ဒါပေမဲ့မင်းအပေါ်ကုံဆုံးသွားတဲ့သူ့ရဲ့တန်ရောစင်တွေကိုတော့ငါပြန်ဖြည့်မပေးနိုင်ဘူးမင်းပင်ပန်းတဲ့အခါတိုင်းငါပေါ်မှာခေါင်းချအနားယူဖို့ငါအမြဲအသင့်ရှိပါတယ်ဒါပေမဲ့သူကြောခိုင်းသွားတဲ့မင်းရဲ့အိမ်မက်ဆိုးတွေကိုတော့ငါဝင်မဖြည့်သိမ့်ပေးနိုင်ဘူးငါကမင်းရဲ့မျက်စိရှိကကံပါကြီးကိုရှင်းလင်းအောင်ပြပေးနိုင်ပါတယ်ဒါပေမဲ့သူပြန်မလာတော့ဘူးဆိုတဲ့အမှန်တရားကိုတော့မင်းမြင်လာအောင်ငါမလုပ်ပေးနိုင်ဘူး